ကျွန်တော်တို့ရဲ့ရှာနယ်ကိုကြည့်ရှုအပ်ပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ပရိသတ်များအတွက်ကျွန်တော်တို့ရဲ့ရှာနယ်မှာတည်ဆောင်းပါးများနဲ့ဗဟုသုတကြောင့်ရများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာ။ယခုကျွန်တော်တို့စီစဉ်တင်ဆက်မဲ့တည်ငြိမ်ကြောင့်ရလေးကိုမစတင်မီမှာပရိသတ်များအနေဖြင့်ကျွန်တော်တို့ရဲ့ရှာနယ်မှာဗီဒီယိုတည်တင်နေကြည့်ရှုနိုင်ရန်အတွက် ပရိသတ်တော့အနေဖြင့်ကျွန်တော်တို့ရဲ့ရှာနယ်ကိုလိုက်ရှယ်ဆက်စခရိုက်မလုပ်ရသေးဘူးဆိုရင်လိုက်ရှယ်ဆက်စခရိုက်ပူလို့ဘေးနာကခေါင်းလောင်းလေးကိုလည်းနှိပ်ထားခဲ့ဖို့တောင်းဆိုပါရစေ။အလုံးတော်လူကြပါဒီနေ့ကျွန်တော်ဆွေးနွေးမယ့်အကြောင်းအရာကတော့မငြင်းကြမ်းတဲ့နေလမ်းများနဲ့ငြင်းကြမ်းရေးစကားပြောနေကြသူများဆိုတဲ့ကောင်းစင်တဲ့ဆွေးနွေးသောမှာဖြစ်ပါရယ်။အခုလိုကျွန်တော်တို့ ချခိုင်ပြင်းမှာစစ်ပွေးတွေဖြစ်နေတဲ့အချိန်မှာနော်စစ်ပွေးကိုရက်စေဖို့မကြိုးစားပဲစစ်ပွေးအတွင်းကိုလောင်စာစီတွေထိပ်ပေးဖို့ဗမာစိုးရနဲ့ဗမာတပ်မတော်ကအမြဲတမ်းစနစ်ကြီးကြရွေရွှဲရှိရှိကြိုးစားနေရတွေ့ရတယ်နော်မြန်မာတပ်မတော်ရဲ့ စီဦးစီးချုပ်ဆိုရက်ဘိုးချုပ်မှုကြီးမင်းအောင်လိုင်ကရခိုင်တပ်တော်ကိုအမြစ်ပြတ်ရှင်မှုဖို့ကြုံဝေါ်နေတာလေအမြဲတမ်းတွေ့ရသလိုဗမာတပ်မတော်ရဲ့ဒုတိယစီဦးစီးချုပ်ဒုတိယဘိုးချုပ်မှုကြီးဆိုရင်းကလည်းပဲရခိုင်တပ်တော်ကိုရှင်မှုဖို့အမြဲတမ်းကြုံဝေါ်နေတာတွေ့ရသလို ပမာနိုင်ငံရေးကောင်းဆောင်တွေအများစုကလည်းပဲရခိုင်တပ်တော်ကိုအမြင့်ပြတ်ရှင်မှုကိုကြုံဝေါ်နေတာကိုတွေ့ရတယ်။နောက်တစ်ဖက်မှာ2024ခုဇန်နဝါရီလရက်နေ့ရခိုင်ပြည်သူလူထုတွေကိုအနောက်ချက်ပေးနေတဲ့နေရှားဆောင်တပ်ဖွဲ့တွေကိုရခိုင်တပ်တော်က ဝင်ရောက်ရှင်မှုလိုက်တဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဒေါအောင်ဆန်းစုကြည်နဲ့သမရာကြီးကရခိုင်တပ်တော်ကိုလီရင်တုံးပြီးတော့ရှင်မှုဖို့ခွင့်ပြုလိုက်တာတွေ့ရတယ်။အဲ့ဒီစက်တင်ဘာပဲဗမာတပ်မတော်ရဲ့ပြိုရေးဆိုခွင့်ရှိသူတွေကရွာကပြစ်လို့ ရွာကိုပြန်ပြစ်ရတယ်ဖရာဘိုးကပြစ်လို့ဖရာဘိုးကိုပြန်ပြစ်ရတယ်ဆိုတော့အတုံးအနှုံးတွေကြမ်းတမ်းတဲ့အတုံးအနှုံးတွေစကားတွေတွန်းလာတာတွေ့ရတယ်ဒါပေမဲ့ဗမာရေးနိုင်ငံရေးလူကနိုင်ငံရေးသမားတွေရောတာဝန်ရှိတဲ့ပုဂ္ဂိုလ်တွေရောအဲ့လိုကြမ်းတမ်းတဲ့တုံ့နှုံမှုတွေကိုတုံးဆွဲတဲ့အရာရှိတွေ အေးယူတာမတွေ့ရပါဘူးအဲ့ဒါဗမာအစိုးရရဲ့လက်ရှိပဂတိအနေအထားနဲ့ဗမာအစိုးရရဲ့တပိုးတာဗမာတပ်မတော်ရဲ့တပိုးတာရခိုင်ပြည်သူလူထုတွေအပေါ်မှာဘယ်လိုရှိသလဲဆိုတာပြသနေတာဖြစ်တယ်ဗမာတပ်မတော်ကရခိုင်တပ်တော်နဲ့မချင်နိုင်တဲ့ မချင်နိုင်တဲ့အတွက်ကြောင့်ရဲရွာတွေကိုတနက်နဲ့ပြစ်ခတ်တယ်ဇာတိပုတို့တွေဖျားတွေလက်နက်ကြီးနဲ့ပြစ်ခတ်တယ်ဖြည့်စီပြစ်တယ်ရခိုင်လူမျိုးတွေပိုင်ဆိုင်တဲ့တံပုတ်မဖြတ်နိုင်တဲ့သမိုင်းအမွေအနှစ်တွေကိုဖြည့်စီနေတာကိုတွေ့ရတယ်အပြစ်မဲ့ ရခိုင်ပြည်သူတွေကိုတက်ဖြတ်တယ်နှိပ်စက်တယ်ဖမ်းဆီးတယ်ထောင်ချတယ်အဲ့ဒါဗမာတပ်မတော်နဲ့ဗမာအစိုးရရဲ့ရေရွှေရှိရှိရခိုင်လူမျိုးတွေကိုဖိနှိပ်နေတဲ့လောက်ရတဲ့ဖြစ်တဲ့အတွက်ကြောင့်ဗမာအစိုးရပြောနေတဲ့ငြင်းငြင်းနဲ့ဗမာအစိုးရလုံနေတဲ့
champa long and we are. Send your pinira, we are, eh? Raja, who didn't it? Manea Bumuyu Winsu Winsu Una VOE, RFP, Miman Tama, do like the Tinjet of Zidi Boma Jacang Tatoga Tapuri, Tassi to our head. Tinjet of Zidi U. A Miauji in it. Lena G in it. Jacayavare, Suido. Pujarat, we are it. Not who are Pidu Pidari, Tatum Yigama. Pamar Tambro yet. Chasone. Sidiru. Pidalo, Pigdesa. Mungan, Tangate, Dre. Quisi, Westway. No. I mean, Magone. Ashinu. Pidu, you are top yarn. Type with Pito. Tejama, he is with you. To Rodo Pudara, we are. Era. But my time, Roya. Ochi, Banga. Yibu Tataria. But my time, Ru Gonsa, Roya. Lumusanva. Pumu, Chincha, and I chin. Chingu, Kaniyari, he is Rau. But my time, Roya. Patuma, Mammy. Top you like that today. And I jump. Dine, General, Ninya Lugini, Ninya in a titanet, a local Lugame, Ninya Lugini, Ninya in a titanet, a pugil, Puyami, Sura, Pierre. And I jump. General, Mamma Media in it, Mamma Pinya Luga. Pama goes on me. Pura, Knakana Jayari. Changari. Jaipiro. Pinya Tina. Pamani, Pamahan, Suyo. Pujare. Tabime. Tabin Pinyashini. A Draco Pinyashini yet. Draco Mu, Sinza Muya, Nakuma. People are it. Changa clingy you. Jabiro, Pinya Tinane, a tree curry, a yusari, Jinjira Nine, Jetuna, Pare Tujamu Chidale, Sore, Trigo Mupoma, Mudibiro, Pamaria Kutati, Changa Tungiru, Jabi Tabima, Pinya Tina, Pogone, Subiro, Yusara, Shide, Arajo, Dilo Jabiro, Soma Biro, Tipinare. Changdariga, Pinyashin Pilare Chaima, Turuhalebe, Deknezui, Dodari, Muari, Trepido, Ongi Dariu, Jaipo Tapobi, Jodara, Riare, Arajau. Pamane Bamaha Democracy, Pamane Bamaha Pirangui Alma, Pamane Bamaha Atreguri, Tanita Tanit. Pompu Tota Laraja Deckney Zoe, Sitaka Leve, Yavadio Motana Tume, Saint Bona Tume, Lenaji in a Picame, Erari Pilare, Eraya. Pamasoia, my unit, Lansinja. People are at your city, Surao. General Tipore. Drigo Sinare at Chima. Drigo Sinare at Kama. Tenoroa Anagago, since I will drink with my pity. Dave met Leshi Bamazoana, Bamatamro, Lonere, Drigumu, Sumpiamu, a Drigu, Aluma Leshi, a chini, an eight hour mudibido Drigu, since I sumpian in a young Tenoro Pitongu, Sore, Time Be Jiha. Sibuyi ni atu du. Dine. Luta buyi dhu lu. Pini ni atu yare. Chanuroa. Ludaare pide. Ludaare ye. Ataha. Tampu ma pia nai de lu. Ludaare ma shi ya de. Jinjai mo. Ijai mo. Pyochi mo. Alunga.
Tampo Mapianine, a yard repeat the low. Time be review, O Chopra, a soyan, a citizen. Time the bidare, a thought owing says in it. Boa Amakancha Lunjo Murio, Amakanyare, who is a pitted drag. Pamazoya Nina. She can't be the rear, a thought owing says in it. Boa Amakancha Drigo, Amakancha Mapedi a bean. Deckiness owing. You are a bona jime. You are a lenaji in a piacame. Pure lie. Dinis the basis only. Pilla yara. You can't dado ya. Pilla yare. The chain up. You can't be near. A few young name. Picking it. Pomazoa never madam roa. Taka, taka, punida. Sagalon, a thought on whom a pity. Dio. Don't own in that pushing naga. The tongue here. She said, Lee, a young General, you can't be her. Go me, go she net. Oh, choke, Nila get it. Time be the beach, she days around. Bamazo on it. Bamar Tamadu, gongs on the devil. General on it, Bujalore. Bamaria will like a map. General, time be her. My name is Jan Pipido. Bamari Lago. She kind of an OG. Just on a chinga sabido. Jacan Lumuria. Pomaria Name your zone, tapia chingo, canny yar. Dinner teddy ways, you jalore. Not to go out, General Pomaria, a shop shana. Dim ye vote. General, you can't be do yet. Point your door demo. Diawapumu. General, you can't be do yet. Anaga. Chonin chingo, cane yare, sura. Dine. Two down the two tapido. Chung bog in a pin in it. Sidre, decadoga. Piadani, sura. But my gongs on a devo. Teno nina. May mount topia lore. Pyonne sura. Yangon decado. Manly decado. Sidre, decadoga. Pelauti. Quacha mushidale. A talku pisirio. Sidre Dekdo de Kuya, the net, don't say that, Bajang. A piercing, Siaria, then Piamu. Erani, Belaudi, Quachadale, Sura, Diari, Erayo. Sidre Dekdo, Samami on, Lokara, Jakai Lumuru, Samami net Lumuri, Pitwa on, Drap, Pamasoyaga, you shashi. Lonely, I pity, Sura. To know Nina, my mom, Topia. Takado de Kua, Takado de Kuma, she then, she take that. She at it. I thought it be a thumbs how. No. Thumbs way yame, Mujipamana, Alua, Dunibulo. Pinyajine, a thick pinyajine, a tapping yashine. No. Then Piare, a talku pisiri, Alun Nopolo. Erama. A takado ma pinya, then Jane. Chongda Lumia. Takado Chongda Jama, Jatan Yatide. She then she did it, a tree goring. Jashima pity. And I jump to Roya, come on a tree go, Leve. Pidu Rio, Pian to Ben I middle. Pidu yet, Gongyuri, Time be yet, Gongyuri, Song Jin and my pity. Dabby met Malum Malam Malamanana. Pinya Tinjani Yare, Changhari Ye Boa Belaudi Yerima Ashinu Tong Chung Biro Neman Chingu, Kani Yadali Surao Tawan Chire, Poguri in it Singapore General Doku Nalina. Time be you, Oshota Poguriga A tibanya, a tapinya, shooting in a chamber. To rogam yama. Take the cool away a chain you. Below Sinza Namely, Sure. A tree a corner, twitchy meal, to rogue the Namine. And I jump. To no need, eh? For my son and for my time, I will be
မငင်းချမ်းတဲ့နေလန့်တွေနဲ့ညဉ့်ညံ့ရေးကိုခမရိုအနေနဲ့အပြုတ်တဖို့မဆောင်နဲ့အကြမ်းဖက်တဲ့လောက်ရတွေနဲ့ဘလောက်ပဲ調査ပါစေဖြစ်လာနိုင်မှာမဟုတ်ဘူးဆိုတော့ပြောချင်ပါတယ်။ဘာကြောင့်လဲဆိုတော့ခမရိုရဲ့အသက်အိုးအိမ်ဈေးစီနဲ့ဘဝအမတ်ခန့်ချက်ကိုကာကွယ်နေတဲ့တပ်မတော်သားတွေကိုကျွန်တော်တို့ရခိုင်တပ်တော်ကဖန်စီထားတယ်ကျွန်တော်တို့ရခိုင်တပ်တော်မှာအញ្ញံခံအလင်းဝင်ပြီးတော့လက်နက်ချလာတဲ့တပ်မတော်သားတွေရှိတယ်အဲ့ဒါတွေကိုဗမာဆိုးရွားခုံယုံဖွေးပြီးတော့စစ်စစ်တွေထောင်ချတယ်နော်အဲ့ဒီလူတွေကခမရိုရဲ့အသက်အိမ်အိုးအိမ်စစ်စိမ်နေတဲ့ဘဝအမတ်ခန့်ချက်အတွက်သူတို့ရဲ့ရခိုင်လာအသက်တွေကိုပေးဆက်နေတဲ့တပ်မတော်သားတွေဖြစ်တယ်ဒါပေမဲ့ခမရိုကအဲ့တက်မလို့သားတွေကိုခမရိုအိမ်မှာမွေးထားတဲ့ခွေးတကောင်လောက်တောင်တန်ဖို့မထားတာကိုတွေ့ရတဲ့အတွက်ခမရိုရဲ့အနာဂတ်ဟာနှိမ်ငုံချုပ်ဖို့အချိန်လေးနှိမ့်လာပြီလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်တကယ်လို့စစ်မှန်တဲ့ညဉ့်ညံ့ရေးကိုလိုချင်နေဆိုရင်ကျွန်တော်တို့ ULA ချိခိုင်တက်တို့အနေနဲ့အမြဲတမ်းတကားဖွင့်ပေးထားတယ်ဆိုတော့ပြောချင်လို့ရနောက်တစ်ခုကကျွန်တော်တို့ ULA အနေနဲ့ဗမာတပ်မတော်နဲ့ဗမာအစိုးရကအပြစ်မဲ့ပြည်သူတွေကိုဖမ်းဆီးထားတာကိုလှပ်ပေးမိဆိုရင်ကျွန်တော်တို့ဖမ်းဆီးရမိထားတဲ့ဗမာစစ်သုံးဘက်တွေကိုအချိန်မရွေးလှပ်ပေးမိဆိုတာကိုပြောကြပြီးသားဖြစ်တယ်ကျွန်တော်တို့အချိန်အရဖမ်းဆီးခဲ့တဲ့ပြည်သူလွှတ်တော်ကိုယ်စားလှယ်ဦးဝေတဲ့နဲ့နာမကျန်းဖြစ်နေတဲ့တမလူသားအသက်ကြီးတမလူသားတွေကိုလည်းကျွန်တော်တို့အနေနဲ့လွှတ်ပေးပြီးဖြစ်တယ်အဲဒါကြောင့်ကျွန်တော်တို့အနေနဲ့ညီညာရေးကိုဘလောက်မြတ်နိုးသလဲလူသားတွေကိုဘလောက်တန်ဖိုးထားသလဲဆိုတာကျွန်တော်တို့စီကလွှတ်ပေးလိုက်တဲ့အချင်းသားတွေကပြောပြပါလိမ့်မယ်ကျွန်တော်တို့ဒီနေ့ရခိုင်မျိုးကိုကျူးကျော်ပြီးတော့ရခိုင်လူမျိုးတွေကိုကြံပြူထားတယ်ဗမာတပ်မတော်တိုက်ခိုက်နေခြင်းဟာမောင်းထုတ်နေခြင်းဟာကျွန်တော်တို့ဒေါသမမာနဖြစ်ပေါ်လာတဲ့အမုန်းတရားတွေရောက်မဟုတ်ပဲကျွန်တော်တို့ရခိုင်ပြည်သူတွေနဲ့ရခိုင်ပြည်သူကိုကျူးကျော်ပေါ်ကြပြီးတော့ကြံပြူထားတဲ့အတွက်ကြောင့်ကျွန်တော်တို့တိုက်ခိုက်နေတာဖြစ်တယ်ဆိုတော့ပြောကြလို့ရတယ်ကျွန်တော်တို့မှဘေးဗမာကိုမှဘေးတိုင်းရင်းသားကိုမှမုန်းတိလို့တဲ့စိတ်တွေမရှိပါဘူးကျွန်တော်တို့ဟာကျွန်တော်ရခိုင်ပြည်သူတွေနဲ့ရခိုင်ပြည်သူတွေရဲ့အသက်အိုးအိမ်စစ်စိမ်နဲ့ဘဝအမတ်ခန့်ချက်ကိုလုံခြုံဖို့အတွက်ကျွန်တော်တို့ဟာ defense ခုခံတဲ့စစ်တွေကိုတိုက်နေတာဖြစ်တယ်ကျွန်တော်တို့ဟာဗမာရရဲ့အခွင့်အရေးကိုပိုက်ပင်ဖို့အတွက်ဗမာပြည်မှာသွားပြီးတော့စစ်တိုက်နေတာမဟုတ်သလိုတခြားတိုင်းရင်းသားတွေရဲ့အခွင့်အရေးကိုပိုက်ပင်ဖို့အတွက်ကျွန်တော်တို့ဟာစ조사နေတာလည်းမဟုတ်ပါဘူးရခိုင်လူမျိုးတွေရဲ့အသက်အိုးအိမ်စစ်စီနဲ့ဘဝအမတ်ခန့်ချက်လုံခြုံမှုရှိဖို့အတွက်ကျွန်တော်တို့ ULA အနေနဲ့ကျွန်တော်တို့ဟာခုခံစစ်ပွဲတွေကိုတိုက်နေရတာဖြစ်တယ်အဲဒါကြောင့်ဗမာစစ်ကောင်းဆောင်အနေနဲ့ဗမာအစိုးရအနေနဲ့တကယ်လို့ညဉ့်ညံ့ရေးကိုလိုချင်နေဆိုရင်ကျွန်တော်တို့ဟာညဉ့်ညံ့တဲ့စကားကိုပြောဖို့အတွက်အချိန်တိုင်းမှာအခွင့်အရေးတွေရှိနေပါတယ်ဒီနေ့ကျွန်တော်တို့ရခိုင်ပြည်ပေါ်မှာရခိုင်ပြည်မှာစစ်ပွဲတွေဖြစ်နေတာဗမာအစိုးရရဲ့ထိုးစစ်တွေကြောင့်ဖြစ်နေတာဖြစ်တယ်ဒီနေ့ဗမာအစိုးရအနေနဲ့ထိုးစစ်တွေကိုရပ်လိုက်ရင်စစ်ပွဲတွေဟာပြီးဆုံးသွားမှာဖြစ်တယ်အဲဒါကြောင့်နောက်တစ်ခုကဗမာဆိုးရအနေနဲ့2020ရွေးကောက်ပွဲကိုကျွန်တော်တို့ရခိုင်ပြည်ပေါ်မှာမကျင့်ပနိုင်အောင်အတွက်ထိုးစစ်တွေဆင်ပြီးတော့သူတို့ဟာသူတို့ကြိုက်တယ်လို့လုပ်နေတာတွေ့ရတယ်ပြီးတော့ရခိုင်တပ်တို့ကြောင့်ဆိုပြီးတော့သူတို့ဟာလွှဲချမှာတေးချပါတယ်အဲဒါကြောင့်ကျွန်တော်တို့ရခိုင်တပ်တို့ ULA အနေနဲ့ကျွန်တော်တို့ရခိုင်တပ်တို့စေဦးစီးရှုပ်အနေနဲ့ပြောကြားပြီးသားဖြစ်တယ်လူအရင်တက်ဆိုင်တဲ့အဖွဲ့အစည်းတွေကအကူအညီတောင်းလာလို့ချီ
ကျွန်တော်တို့အနေနဲ့ကျွန်တော်တို့ပေးနိုင်တဲ့အနေထားအထိအကောင်းဆုံးအကူအညီပေးသွားမယ်ဆိုတော့ပြောထားပြီးသားဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ဒီအချိန်မှာရှင်ပြေကရှင်ပြေကရင်ပြေကရားပြေချမ်းပြေကရင်နီပြေရခိုင်ပြေမွန်ပြေနေဒေသအသီးသီးမှာဗမာအစိုးရနဲ့ဗမာစစ်တပ်ဝင်လာရင်ရွာသားတွေကဘာကြောင့်ထွက်ပြေးရသလဲဆိုတော့ဒီမိခွန်းအတွက်ဗမာအစိုးရနဲ့ဗမာတပ်မလို့မှာအဖြေရှိဖို့တိုက်ပြီးအရေးကြီးတယ်ကျွန်တော်ရခိုင်တပ်တွေကရွာကိုဝင်လာတယ်နော်ဘယ်သူမှထွက်မပြေးဘူးဘာကြောင့်လို့လဲရခိုင်တပ်မလို့လူသားဆန်တယ်လူတွေကိုလူလိုသဘောထားတယ်ဗမာတက်မလို့ဝင်လာရင်ဘာကြောင့်ပြည်သူတွေကထွက်ပြေးရတယ်လူမဆန်ဘူးရိုင်းဆိုင်တယ်အထက်ကအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကလည်းပဲရှင်းဖို့တွေမအေးပေးပြီးတော့အေးပေးပြီးတော့အပိုးပွားပေးပြီးတော့ဆုံးမတာတွေ့ရတယ်အဲ့ဒါကြောင့်သူတို့ဟာရိုင်းဆိုင်တယ်လူကိုလူလိုတန်ဖို့ထားတဲ့အသိစိတ်တဲ့သူတို့မှမချိတဲ့အတွက်ရရွာတွေကိုဝင်လာရင်မတင်းကျင်းတဲ့လူတက်တယ်အစစအရာရာမှာဒေါသမမာနနဲ့ဆုံးဖြတ်တဲ့အတွက်ဒီနေ့ဗမာတပ်မတော်အိုက်စီဂျင်မှာတရားစီရင်လာရတဲ့အနေအထားကိုရောက်လာတယ်ဆိုတော့ဗမာကောင်းဆောင်တွေနဲ့ဗမာတပ်မတော်ကောင်းဆောင်တွေအနေနဲ့သိဖို့လိုတယ်ကျွန်တော်အနေနဲ့2020 January 23ရက်နေ့မှာ ICJ ကဆုံးဖြတ်လိုက်တဲ့ဆုံးဖြတ်ချက်ကိုကြိုးဆိုတယ်။ဘာကြောင့်လဲဆိုတော့ဗမာအစိုးရနဲ့ဗမာတပ်မတော်ဟာတိုင်းရင်းသားတွေအပေါ်မှာနှစ်ပေါက်များစွာပိုကျခဲ့တယ်။ဒါပေမဲ့ကဘာကအသိအမှတ်မပြုခဲ့ဘူး။ဒီနေ့ဗမာတပ်မတော်နဲ့ဗမာအစိုးရဟာ Crime and Humanity ကို directly သူမ indirectly ကျူလာနေတယ်ဆိုတော့ကဘာကအပြစ်အမှတ်ပြုလိုက်တာဗမာတွေရဲ့မမာနာတွေကကဘာတရားရုံးပေါ်မှာလူထောက်ပြီးတော့အချုံပေးလိုက်ရတာဖြစ်တယ်နောက်တစ်ခုကဒေါ်အောင်ဆန်းစုကြည်ဆိုတဲ့မိမကြီးကသူ့ကိုသူတိုက်ပြီးအထင်ကြီးတယ်သူပြောရင်ပြီးမှာပဲဆိုပြီးတော့သူကသူအထင်ကြီးတယ်တကယ်တော့သူဟာအတုံးချခံနေရတယ်ဆိုတော့မသိကြဘူးအဲ့ဒါကြောင့် ICJ မှာသွားပြီးတော့ဖင်ခွာသွားလို့တော့ ICJ ကအောင်ဆန်းစုကြည်ပြောခဲ့တယ်စကားတွေရေးစရာပဲမြင်သွားတယ်အောင်ဆန်းစုကြည်ဟာလူသားမဆန်တဲ့မိမကြီးတောက်ဖြစ်တယ်ဆိုတော့ကဘာကွက်ကွက်ကွန်းကွန်းမြင်သွားတယ်အဲ့ဒါကြောင့်ဗမာတွေဟာလူလိုပြောပြီးတော့ယဉ်ကျေးတဲ့စကားတွေပြောလို့လက်ခံတဲ့လူသားတွေမှာမပါဝင်ဘူးဆိုတော့ကဘာကနားလည်လိုက်တယ်အဲ့ဒါကြောင့် ICJ ကမဖြစ်မနေလိုက်နိုင်ရမယ်အချက်တွေကိုဆုံးဖြတ်ချက်ချလိုက်တယ်တကယ်လို့ ICJ ရဲ့ဆုံးဖြတ်ချက်ကိုဗမာအစိုးရကမလိုက်နိုင်ဘူးဆိုရင် ICC ကိုလွှဲပေးလိုက်ရုံပဲရှိတယ်အဲ့ဒါကြောင့်ဒီနေ့ဗမာအစိုးရအနေနဲ့မငြိမ်းချမ်းတဲ့နေလန့်တွေကိုတုံးပြီးတော့ငြိမ်းချမ်းရေးစကားပြောနေမယ်အစားကျွန်တော်တို့ငြိမ်းချမ်းတဲ့နေလန့်တွေနဲ့ငြိမ်းချမ်းတဲ့အဆုံးလုံးတွေငြိမ်းချမ်းတဲ့အပြုအမူတွေနဲ့ကျွန်တော်တို့ငြိမ်းချမ်းရေးကိုတွားကြပါစို့ကျွန်တော်အနေနဲ့ဗမာအစိုးရကောင်းဆောင်အနေနဲ့ဗမာတပ်မတော်ကောင်းဆောင်တွေပြောကြလို့ရတယ်နောက်ဆုံးပိုင်းအနေနဲ့ပြောချင်တာကတကယ်လို့ခမရတို့ဗမာအစိုးရနဲ့ဗမာတပ်မတော်အနေနဲ့တန်တရားနဲ့ဖမ်းဆီးကြတဲ့ရခိုင်ပြည်သူတွေကိုလွှတ်ပေးမယ်ဆိုရင်ကျွန်တော်တို့ဖမ်းဆီးကြတဲ့စစ်တုံးပန်းတွေအလုံးကိုလွှတ်ပေးမယ်ဆိုတော့ကျွန်တော်တို့ပြောပြသားဖြစ်တဲ့ကျန်ရဲသူမိသားစုတွေရဲ့
Bawa cina ni, turu mida dulu ya, pujuk mu, wanai mu, cuci mu, turu ya, tali ni dua, pusu mu lagi. Pematam rona, pema soya ni ni, ati mac pujuk cina. Erah, kamyaru peka, lute, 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 lute je. Nada kuwa cina ni ni, pujuk jalur aga. Tentang ni si sabang ni aga, cina ro. Jual ini na, jekai anak bayi, apa itu? Posisi tapi pada tuan, jenaroh jekai bima. Pini na, matiam alungu jenaroh ini na. Atau naik sana, kau sung, wenyak supaya tuan main sura, jual orang. Ubama, tapi imau na, uyang, sara pakuri, kemaru, kaya ini ayunga. Material amiyo cuma lagi. Kaya ini ayunga, bohut ayungu yau tuar eh, bohut ayungu alaibe, material ami anari, approval lagi. Era, jika ini lumiori epoma, kamyaru, belauti, material, culan lor eh, sejari sihili surau, piada ni lah, pide. Era jauh, betul be culan culan, cenderu ni ne. Situ kaya ini ayung, tuhru ya proses alung itu tuhru ni ne lelane, sahji ni le, ayengah dia tuji betul pide, macam pide sura, tuhru agak yum say. Kaya ini ayeh tanah ne, tuhru ya kaya ini ayeh tanah, lesi sini mah, betul ga, rane le sura, tuhru senarai, tuhru asli macam tu, era jauh. Luai ini luai tu, cunor iye itu ame, no. Enak jauh, material mulu ini, tayar itu seni ni, time bi cunor ame fizikin. Lelai sa yuji piatan mangkun ni, lelai sa hobi mangkun, asing mangkun, cunor ye kan bi fizikin. Enak jauh, lelai sa seni mah, tayar tu iye ni. Sumpah lalu chi, kemarin aku ini nak singgah tabuah. Asalnya kan lom cinta lom eh, tapi me kemarin mida tu ya bawaan eh, kemarin ya atetu, kemarin payne surau, singgah jaga. Sedih kaya yunga, asalnya kan tuangah biri tu, asalnya kan pia biri tu, cenderu loya warai surau, senji senaku, cenderu ini nak tiduin singgah mampu surau kerja. Kemarau kan ni biru, material mungguigo, material nilai ni sumpia mesui, cenderu kan, tayar nilai ni, ye yuali mih surau. Piapa dah dah cenderu ni ni, pujar tu le. Jangan biru ni, jangan ni mih. Cenderu yuali ini ni, topi bu tenci le surau, pujar lor le, biru, ngucu ni ya le, jangan biru ni ya bawa ku. Sana ni le, cenderu kongsi orang ini ni, lontin lontai dah, alung, lopo tu, asal ni ya, sumpia pida pide surau, pujar lori. Tapi me, pemasuk ya lontu lu, jang jang ni api umum, cendan ni api umum ni, cenderu lontu aman buku surau, pujar lori. Enak jauh, cenderu ya kan bima leci sini mah, sini ni, daya ye tanah ini ni, material Mu alungu kamyaru ni ne, kuingu, mienda bolu re, asoya ga pia pia itu, dilo cunoro, songkia cego, caya ware sura, senji senletego cunoro, tiadu senja ma mukdulo, kamyaru ye, mija tu bukan ne, kamyaru ye atta dulu, kamyaru paysa ne sura, kamyaru senja jawa. Tegelu, material mu, lomlai, betul betul pih pih, cenderu ni nak, jangan betul ni ya, atau orang sesi ni, bawa amak kan cenderu kagui pun nak, jangan betul ni ya, siapa ni le, mienya ni aku tak boleh buat, cenderu, jangan,
Jekhan bina, jekhan lumuri. Saga asongdi, akakwe pebo otwa. Asendan chinere isura. Pyo chalore, alungu chizu timare, thank you.